好去，看呢。ဒီတော့ကာယန်တွေကိုစတင်ပြီးတော့ဖယ်နေပါပြီခင်ဗျာကာယန်တွေစဖယ်ပြီးတော့ဝင်နေပါပြီကာယန်တွေဖယ်နေပါပြီကားနံပါတ်မှတ်တာကားနံပါတ်ကားနံပါတ်ကိုမှတ်တာနော်တော်ရစီကနံပါတ်ရမှာပေါ့လားတော့မသိဘူးဟာစစ်ကနောက်မှာ4 guide လာပါဘူးဟိုရှေ့ကညီဘောတော့တောင်းနေရှေ့ကညီဘောတော့တောင်းကြည့်နေအင်းကျမဆန္ဒပြပိုင်နေရှိရဲ့လို့ပြန်လာပြီးတော့ညှိနှိုင်းနေပါတယ်လောလောဆယ်မှာတော့ formation တွေယူထားကြပါလိမ့်ခင်ဗျမဟုတ်လည်းလူစုခွဲပြုတ်လို့ပြောနေပါတယ်နားကိုပိတ်ဆို့ပြီးတော့ဆန္ဒမပြဘူးလို့ပြောပါတယ်လောလောဆယ်မှာတော့တော့လည်းဘယ်လိုမျိုးရုံမလဲတော့မသိသေးပါဘူးဘူးဘယ်လိုညာဟုတ်တယ်ရဲဝဲရဲစားနေတယ်ကျွန်တော်တို့ရွှေသိန်းရှိရွှေသိန်းเจ้าနိုင်ရှိမှာပေါ့เนาะ formation ယူထားတာကိုတွေ့ရပါတယ်